လူတယောက်ကိုသွေးဆောင်ဖျက်ယောင်ပြီးတော့လိင်လုံငန်းတွေအတွက်အတင်းအကျပ်ခိုင်းစရာကိုလိင်မိုင်းဆာယာကျုံပြမှုမတရားကောင်းမွန်ဖျက်မှုစသဖြင့်အမျိုးမျိုးခေါ်ဝေါ်ကြရရှိပေမဲ့ဂျာကိုတိုက်ဖျက်ဖို့ကြိုးစားကြတဲ့အဖွဲ့တွေကတော့လိင်ကျုံအဖြစ်ကုန်ကူးမှုလို့တုံ့လုံးပြောဆိုကြပါတယ်။2016ခုနှစ်အတွင်းအမေရိကန်လူကုန်ကူးမှုတိုက်ဖျက်ရေးဌာနအရေးပေါ်ဖုန်းလိုင်းကိုခေါ်ဆိုတင်ပေးလာတဲ့လိင်ကျုံအသုံးပြုခံရမှုဖြစ်ရပေါင်း9500ကျော်ရှိခဲ့ပါတယ်။တီစီဒေသတဝိုင်းလိင်ကျုံအဖြစ်အသုံးချခံရသူအများစုဟာဝင်ငွေအလဲအလက်ကနေဝင်ငွေမြင့်နယ်မိသားစုတွေကဆယ်ကျော်သက်တွေပါဒီလိုဆက်ကြောတက်တွေကိုပြင်မှချပြီးတော့အစာပိုင်းမှာအမျိုးသားတွေကချစ်ကြိုက်ဟန်ဆောင်အဲ့ဒီနောက်အကျန်းဖက်လိန်ကျုံပြုတ်လုံငန်းနဲ့ဆွဲသွင်းကြတာဖြစ်ပါတယ်။ဒီလိုဖြစ်ရကြုံခဲ့ရတဲ့ဆက်ကြောတက်သူအကြောင်း VOA သတင်းထောက် Caroline Prisuti ပေးပို့တဲ့သတင်းလောကတော့ Mark Kimbury ကတင်ပြပေးပါမယ်ရှင်။ရေကားရေးဖို့အိုအော်ဒန်ကခေရဲ့အိမ်မက်ဆိုးကြီးကိုအဆုံးသတ်ပေးလိုက်ကြပါပဲ။ I was seconds away of ဘရောမပြန်ရှာမတွေ့နိုင်မဲ့အချိန်နဲ့ရောက်ဖို့စက္ကန့်ပိုင်းတွေပဲလိုတော့တာပါ။လာရီနဲ့ချီလိန်ကျော်ဖြစ်အသုံးချခံရပြီးတဲ့နောက်တဖြည်းဖြည်းလက်နေတဲ့ရဲကားမိကိုမြင်ရချိန်မှာလူမြောက်ဖို့အတွက်မျှော်လင့်ချက်ရလာတယ်လို့ခိတ်ကပြောပါရယ်ခိတ်အသက်16နှစ်အရွယ်ကိုရန်ကျောင်းတက်နေတဲ့အချိန်သူတက်နေတဲ့ထက်တန်းကျောင်းမှာတရားမဝင်ရွှေ့ပြောင်းလာသူတွေအတွက်ဖွင့်ထားတဲ့စီစဉ်တစ်ခုမှာတက်နေတဲ့အသက်22နှစ်အရွယ်လူဝစ်ကသူ့ကိုတွေးဆောင်ဖျားယောင်းခဲ့တာပါလူဝစ်ကတော့ဒီအတွက်တရားစွဲဆိုခံရတာမျိုးမရှိသေးပါဘူးThe first thing he ever said Facebook ကနေတစ်စင်းသူပထမဆုံးကျမကိုရေးပို့တဲ့စာကတော့မင်းမျက်လုံးတွေကအရင်လှတယ်ဆိုတာပါပဲအဲ့နောက် Kate ဟာ Louis နဲ့ချစ်ကြိုက်သွားခဲ့ပြီးတော့ညဘက်တွေဆိုရင် Louis ကသူ့အိမ်တကားကိုလာခောက်ပြီးတော့ပါတီပွဲတွေကိုခေါ်သွားပေးတတ်ပါတယ်အဲ့ဒီလိုသွားရင်တညမှာတော့ Kate တယောက်အိမ်ကိုလုံးဝပြန်ရောက်မလာနိုင်ခဲ့တော့တာပါI was with all these old men. အသက်ကြီးကြီးအမျိုးသားတွေနဲ့ရှိနေခဲ့ပြီးတော့သူတို့ကကျမကိုလှလို့ဝိုင်းပြီးတော့အာယုံထားကြည့်နေကြတယ်လို့ကျမထင်ခဲ့ပါတယ်။နောက်တော့ကျမတတိကောင်းကောင်းမရတော့ဘူး။အခုဒီတချို့ဟာတွေကဝေဝါးနေတော့မယ်။ခန္ဓာကိုယ်မှာဖူးယောင်ပြီးတော့အတွင်းမိုင်းထန်ရတွေလည်းအများကြီးရခဲ့ပါတယ်။နောက်ပိုင်းမှာမှလူးဝစ်ဟာအမေရိကထိုက်လေပိုင်းကအင်မတန်ရက်စက်တဲ့ Ambassador Team လူစုကိုင်းအဖွဲ့ဝင်ဖြစ်နေတဲ့ဆရာကို Kate သိခဲ့ရပါတယ်။ဆကြောသက်ဖြစ်ကစားမှာပဲဘေးမြူကျွေးတာကိုခံရပြီးဒီလူစိုးကိုင်းအတွက်ငွေရဖို့အတွက်လင်ကျုံအဖြစ်နဲ့ရောင်းစားခံရတာပါ I don't think anyone would find me who would look for me ကျမကိုတယောက်ယောက်ပြန်ရှာတွေ့လိမ့်မယ်လို့မထင်ခဲ့ဘူးကျမကိုဘယ်မှာလိုက်ရှာရမလဲဆိုတာဘသူသိမှာလဲပေါ့ Kate ရဲ့အမေ Amy ကတော့အခုလိုပြောပါတယ် She's the love of my life တမီးဟာကျမဘဝရဲ့အသက်ပါပဲကျမရဲ့တမီးငယ်လေးပျောက်သွားတဲ့အချိန်မှာသူကျမကိုတိတ်လိုအပ်နေမယ်လို့ကျမစိတ်ထဲကတွေးနေမိလေလူးဝစ်က Kate ကိုအရာဝတ္ထုတစ်ခုလိုယူဆချိန်မှာရဲတပ်ဖွဲ့ကလည်းအင်ပြေးတယောက်အဖြစ်သူ့ကိုထင်မှတ်ခဲ့တာပါ He I guess you could say သူကကျမတင်မပေါ်မှာငွေပုံတင်ငင်တာကပ်ပါတယ်အဲ့ဒီနောက်ရောင်းစားခံရတယ်ဆိုတာကိုသိလိုက်ရတယ်ကျမကိုဈေးဖြတ်ပြီးရောင်းတာပါနှိမ့်ဆက်ညှဉ်းပန်းမှုတွေကိုမနာတမ်းခံခဲ့ရတယ်လို့လည်း Kate ကပြောပါတယ် Someone would come in someone would rape me လူတယောက်ဝင်လာပြီးကျမကိုမတရားကျင့်နေအဲ့လိုထွက်သွားပြီးတော့တနာရီအတွင်းမှာနောက်ထပ်နှစ်ယောက်သုံးယောက်ထပ်ရောက်လာတတ်တယ်နေ့တိုင်းအဲ့လိုမနာတမ်းမတရားကျင့်ခံရတာပါအစာလည်းမကြွေရေလည်းမတိုက်ပါဘူးပြည်တစားကောင်းကတစ်ချိန်လုံးထိုင်ပြီးတော့စောင့်ကြည့်နေတော့တာပါပဲတရင်ဘက်အတော်ကြာအဲ့ဒီလိုနေခဲ့ရပြီးတဲ့နောက်လူစိုးကိုင်းကသူ့ကိုပြည်내ပြောင်းဖို့လုပ်ပါတယ်အဲ့ဒီမှာပဲရဲတွေက Kate ကိုကယ်တင်နိုင်ခဲ့တာပါငါးနှစ်ကြာစေဝါကူတာမှုတွေပြင်းပြင်းထန်ထန်ခံယူခဲ့ရပြီးတဲ့နောက်မှာတော့ဘဝတစ်တခုပြန်ရဖို့ Kate မျှော်လင့်လာနိုင်ပါတယ်အခုဆိုရင်တော့ Kate ဟာစစ်ဆက်ပြည်သူတယောက်ဖြစ်နေပါပြီတမီးငယ်လေးတယောက်ရဖို့အတွက်ကိုဝင်လွယ်ထားရပြီလဲဖြစ်ပါတယ်ရှင်